ဒါကတော့တိုင်လူကြီးတွေတောင်ဆုံးဖြတ်ရခက်ခဲသွားစေခဲ့တဲ့တွင်းကိုပါတင်းတို့လည်းအဆုံးထိကြည့်ပြီးဆုံးဖြတ်ပေးခဲ့ကြပါအောင်နောက်ခံလူတယောက်ဟာသူ့ကိုယ်စီပေါ်ကနေဘောလုံးကိုအသေးအတန်ဖျက်ထုတ်လိုက်တဲ့အချိန်မှာတော့တိုင်လူကြီးစီကနေဒီလောက်ထိထူးဆန်းတဲ့ဆုံးဖြတ်ချက်မျိုးထွက်လာလိမ့်မယ်လို့ဘယ်သူမှထင်မထားခဲ့ကြပါဘူးတိုက်စစ်မှုကကန်တွင်းလိုက်တဲ့ဘောလုံးကလည်းကိုယ်စီရဲ့ကိုဥတီနေပါပြီအဲ့ဒီအချိန်မှာနောက်ခံလူကနောက်ဆုံးလက်ကျန်အားနဲ့ဘောလုံးကိုကိုမဝင်အောင်လမ်းပြီးဖျက်ထုတ်လိုက်တာပါအားလုံးကတော့သူဟာတကယ်ကိုအမခန်းကာကွယ်မှုကြီးလုပ်ပြလိုက်ပြီလို့ထင်မှတ်သွားကြပါတယ်တိုင်လူကြီးအတွက်လည်းဘောလုံးကကိုမဝင်သွားဘူးဆိုတာတန်တရားဖြစ်เสียမရှိခဲ့ပါဘူးသူဟာပြိုင်ဘက်အသင်းအတွက်ရရှိမဲ့ကိုချက်ချင်းပဲပယ်ဖျက်လိုက်ပါတယ်ကစားသမားတွေကကန့်ကွက်ကြတဲ့ပရိသတ်တွေကလည်းဝေခွဲမရဖြစ်နေချိန်မှာပဲကွင်းထဲကစက်ကရင်ကြီးတွေပေါ်မှာပြန်လည်ပြသမှုတွေတက်လာပါတော့တယ်ဒီပုံရိပ်တွေကပဲအမှန်တရားကိုတက်တည်ပြခဲ့ပါတယ်ဘောလုံးဟာကိုစီကိုလုံးဝကိုကြော်သွားခဲ့တာပါတိုင်လူကြီးဟာသူအမားလုံးမိပြီဆိုတာကိုသိသွားပြီး VAR ပြန်ကြည့်ဖို့အတွက်4000ပုံစံအချက်ပြလိုက်ပါတယ်အားလုံးကတော့ဒီဆုံးဖြတ်ချက်ကိုပြန်ပြင်ပြီးကိုဖြစ်သတ်မှတ်ပေးတော့မယ်လို့ပဲတွေးထားခဲ့ကြတာပေါ့ဒါပေမဲ့နောက်ထပ်ဖြစ်လာတဲ့အရာကပိုလို့တောင်အံ့ဩဖို့ကောင်းနေပါသေးတယ်ဗီဒီယိုကိုထောင်ပေါင်းစုံကနေတေချာစစ်ဆေးပြီးတဲ့နောက်မှာတော့တိုင်လူကြီးဟာကွင်းထဲကိုပြန်လာပြီးအဲ့ဒီကိုထပ်မံပဲဖျက်ဖို့ဆုံးဖြတ်လိုက်ပါတယ်ဒီတစ်ချိန်မှာတော့ဘောလုံးကကိုစီကြော်သလားမကြော်ဘူးလားဆိုတဲ့ကိစ္စမဟုတ်တော့ပါဘူးတိုင်လူကြီးရဲ့အဆိုအရတော့ဒီကစားကွက်စတင်ကလေးကလူချနေခဲ့တာဖြစ်ပြီးအဲ့ဒါကလည်းတာမန်မျက်စိနဲ့ကြည့်ရင်ဘယ်သူမှသတိမထားမိနိုင်တော့အောင်ကိုတင်းငယ်လုံးနဲ့အချက်လေးဖြစ်နေခဲ့တာပဲဖြစ်ပါတယ်တင်းတို့ကဒီဖြစ်ရက်ကိုဘယ်လိုမြင်လဲဆိုတာအမြင်လေးမှပြောသွားပါအောင်တော့အခုလိုစိတ်ဝင်စားဖို့ကောင်းတဲ့ဘောလုံးလောက်ခဲ့တဲ့အခိုက်အတန့်ဗီဒီယိုတွေကိုတင်ဆက်ပေးသွားမှာမလို့အကောင့်လေးကို follow လုပ်ထားကြပါအောင်နော်